Alome Minglaba, BON Channel Ma Pian Le Chu So Lai Ba Re. Di Ka Ni Chan Na Tin Set Pi Twa Lu De A Cha Ya Na Khu Shi Ba Re. Patama Tu Khu Ka Ro Lu Ta Tain Ko Chwe Ya Da Ne Nyi Mya De Ku Tu Ya De Phya Shi Kho Ni So De A Cha Ya Ne. Dutiya Ta Khu Ka Ro Be Tu Ko Ma Sa Ka A Ko Ma Pyo Ba Ne So De A Cha Mya Be Phit Ba Re. Okay, but Patama U Song Ni Ne Lu Ta Tain Ko Chwe Ya Da Ne Nyi Mya De Ku Tu Ya De Phya Shi Kho Ni A Cha Ko Tin Set Pi Twa Ma Be Phit Ba Re.တချင်းဖျားရှိခိုးလို့ရှင်လူတသိန်းကျွေးရတာနဲ့ညီများတဲ့ကုတူရတဲ့ဖျားရှိခိုးနည်းရှိပါတယ်ဘလို့ဖျားရှိခိုးရမလဲဆိုရင်တော့မမြဲတဲ့ဤခန္ဓာကိုယ်ကိုကိလေသာအပူခတ်သိမ်းမှကင်းငိမ့်တော်မူပြီးတော့ဖျားတရားတန်ခါအားလူတန်းပါဤဖျားဆိုပြီးတော့တချင်းရှိခိုးလိုက်ပါစေရတော့ဤခန္ဓာကိုယ်ကိုကိလေသာအပူခတ်သိမ်းမှကင်းငိမ့်တော်မူပြီးတော့ဖျားတရားတန်ခါအားလူတန်းပါဤဖျားဆိုပြီးတော့တချင်းရှိခိုးလိုက်ပါအစိုးမရတော့ဤခန္ဓာကိုယ်ကိုကိလေသာအပူခတ်သိမ်းမှကင်းငိမ့်တော်မူပြီးတော့ဖျားတရားတန်ခါအားလူတန်းပါဤဖျားဆိုပြီးတော့တကြိမ်ရှိခိုးလိုက်ပါဤတို့အဖြစ်ယတနာ၃ပါးကို၃ကြိမ်၃ခါရှိခိုးပူဇော်ပါအင်မတန်မှအကျိုးများတဲ့ဖျားရှိခိုးနည်းပဲဖြစ်ပါတယ်ဘာကြောင့်လဲဆိုတော့မမြဲသောမိမိခန္ဓာကိုယ်ကြီးကိုမမြဲတဲ့အကြောင်းပွားတာကဝိပဿနာပဲဖြစ်ပါတယ်မမြဲရှင်ဆင်းရဲရှင်အစိုးမရရှင်ပဲဖြစ်ပါတယ်ကိလေသာမရှိတဲ့ဖျားကိလေသာကင်းကြောင်းဖြစ်တဲ့တရားကိလေသာကင်းပြီးတဲ့တန်ခါတွေကိုအာယုံပြုတာကတမထပဲဖြစ်ပါတယ်လူတန်းပါဤဆိုတာကဒါနပဲဖြစ်ပါတယ်ဒါနရောတမထရောဝိပဿနာရောကုသိုလ်အကုန်ပါသွားတဲ့ဖျားရှိခိုးနည်းပဲဖြစ်ပါတယ်ဟုတ်ကဲ့ပါနောက်ထပ်ဒုတိယတစ်ခုတင်ဆက်ပေးသွားလို့တဲ့အကြောင်းအရာလေးကတော့ဘက်တုကိုမှစကားအကုန်မပြောပါနဲ့ဆိုတဲ့အကြောင်းအကလေးပဲဖြစ်ပါတယ်လူရင်ထိုးတဲ့ဓာတ်ကပို့ပြီးတော့နက်ပါတယ်ဘတုကိုမှစကားအကုန်မပြောပါနဲ့မင်းကတော့ယုံကြည်လွန်းလို့မင်းရဲ့မိသားစုအကြောင်းတွေမင်းရဲ့အလုပ်အကြောင်းတွေမင်းရဲ့ပြည်တနာတွေမင်းရဲ့ထင်မြင်ယူဆချက်တွေဘာရမဟုတ်ပါဘူးရင်းနှီးစွာပွင့်လင်းစွာနဲ့ပြောဆိုရင်ဖွင့်လိုက်တာပါပဲဒါပေမဲ့သူတို့ကမင်းစီကနေပွင့်လင်းမှုတွေခံယူချက်တွေအထင်အမြင်တွေကိုနားထောင်ရင်းနဲ့သူတို့စိတ်ထဲမှာမင်းကိုတပြည့်ပြည့်ပုံပေါ်လာကြတာပါဒါကမင်းကမတိလိုက်ပါဘူးမင်းရဲ့အောက်ဖဲတွေကိုတပြည့်ပြည့်ရိမ့်မိလာကြတာကိုမင်းမတိလိုက်ပါဘူးမင်းကတော့ပုံမှန်ပဲဆက်ပြောနေတယ်။တနေ့ပြီးတနေ့တရက်ပြီးတရက်တနေ့ပြီးတနေ့ကြာလာတဲ့အခါမှာသူတို့ရဲ့စိတ်အမြင်ထဲမှာမင်းဟာတစိတ်တစ်ခုပွားတဲ့လူသားတစ်ယောက်ဖြစ်လာပါဗျ။အဲ့ဒီတစိတ်ကမင်းဟာအရေးအချင်းထင်တဲ့လောက်မရှိဘူး။မင်းဟာငွေမဲ့တယ်။မင်းဟာထင်တဲ့လောက်စိတ်ထားမကောင်းဘူး။မင်းဟာစိတ်မမှန်ဘူး။မင်းကငပေါတစ်ယောက်ဖြစ်တယ်။မင်းကအယူတစ်ယောက်ဖြစ်တယ်။မင်းကတိတ်အထင်ကြီးစရာမကောင်းဘူး။မင်းကတရားမရှိဘူး။မင်းကပါစက်မလို့ဘူးစသည်စသည်နဲ့သူတို့ထင်ရမြင်ရတွေးမိပြီးတော့တစိတ်တစ်ခုကိုကတ်လိုက်တာပဲဖြစ်ပါတယ်။နောက်ပိုင်းမှာတော့သူတို့ကတ်ထားတဲ့အဲ့ဒီတစိတ်ကိုကြည့်ပြီးမင်းကိုသူတို့ကရာတက်ပန်အဲ့ဒီအတိုင်းဆက်ဆံသွားကြတော့လေ။မင်းကိုမြင်တာနဲ့အဲ့ဒီတစိတ်ကိုသူတို့ရဲ့မျက်လုံးတွေကတန်းမြင်ကြတော့တာပဲဖြစ်ပါတယ်။အဲ့ဒါဘာကြောင့်လဲတီလား။စကားကိုအကုန်ပြောခဲ့လို့ရင်တွေအကုန်ဖွင့်ခဲ့ပြီလို့လူရင်းလှုပ်ပြီးတော့ဘာမှမဖြစ်တော့ပါဘူးလေဆိုပြီးတော့အယယာကိုဖွင့်ပြောခဲ့လို့ပဲဖြစ်ပါတယ်လက်ဆောင်လေးတခုပေးလိုက်ရှင်ပါတယ်ဘတုကမှစကားအကုန်မပြောပါနဲ့မင်းကိုဘတုကမှရိုက်ပြီးတော့မစစ်ပါဘူးဘတုကမှအကျိုးတုတ်ပြီးတော့မမေးပါဘူးလူရင်းထိုးတဲ့ဓာတ်ကပို့ပြီးတော့နက်တယ်ဆိုတာတတိထားစေရှင်ပါတယ်ဟုတ်ကဲ့ပါအခုတကကျွန်တော်တင်ဆက်ပေးသွားတဲ့အကြောင်းအရာများကတော့လူသသိန်းကိုကျွေးရတာနဲ့ညီများတဲ့ကုတူရတဲ့ဖျားရှိခိုးနီးဆိုတဲ့အကြောင်းအရာနဲ့ဘတုကမှစကားအကုန်မပြောပါနဲ့ဆိုတဲ့အကြောင်းအကလေးပဲဖြစ်ပါတယ်ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ